Okay ကျွန်တော်ဒီခန်းလေးမှာ context menu ကြောင်းလေးပေါ့နော် context menu ကြောင်းလေးပြပါမယ် context menu ဆိုတာကကျွန်တော် right click နဲ့ရင်ပေါ်တာပေါ့နော် right click နဲ့ရင်ပေါ်တာ right click ကဥပမာဒီကျူကို right click နဲ့ရင် right click ဒီမှာ object context menu ပေါ့နော် object context menu လေးပေါ်တယ်ပြီးရင်ဒီမီးလေးကိုပေါ့နော် light ကို select ပေးပြီးတော့ right click နှိပ်လို့ရှိရင်ဒီသူ့ရဲ့ object context menu လေးတွေပေါ်တယ် camera ကို right click နဲ့ရင် object context menu လေးသူကမတူဘူးပေါ့နော်သူ project သူအမျိုးသားနဲ့သူကပေါ်တာပေါ့နောက်တဲ့ဥပမာပြောရရင်ကျွန်တော်တို့ကဘယ်လိုပုံစံလေးတုံးဆိုတော့ဥပမာတက်ခောက်လိုက်မယ်ပေါ့နော်တက်ကိုခောက်လိုက်မယ် edit mode ကိုရောက်သွားပြီဆိုတော့အခုဖြစ်နေတာကို right click နှိပ်လိုက်လို့ရှိရင် right click နှိပ်လိုက်လို့ရှိရင် vertex context menu ဆိုပြီးပေါ်တယ်ပေါ့နော်ဒါက loop 2ဆိုတာကကျွန်တော် add on လေးပေးထားတာပေါ့နော် vertex context menu လေးမှာ vertex context menu ပေါ်တယ်ပြီးရင်ဒီ age ပေါ့နော် age ဆိုတာ line ချောင်းလေးတွေကို select ပေးပြီး right click နဲ့ရင် age context menu မတူဘူးပေါ့နော်နောက် face ဆိုလို့ရှိရင်လည်း face ကိုတောက်ပြီး right click နဲ့ရင် face context menu လေးပေါ်တယ်ပေါ့နော်ဒီသဘောလေးဒါဆိုရင်ကျွန်တော်တို့ကနည်းနည်း context menu လေးကိုသုံးကြည့်အောင်ပေါ့နော်ဥပမာ like ကိုကျွန်တော် context menu ဆိုအမြန်သုံးတာပေါ့နော်right click နဲ့runner view လေးထားလိုက်မယ် right click နဲ့ adjust power ဆိုရင်adjust power ထဲမှာမှိန်သွားတယ်ပေါ့ဒီဘက်ကိုဆွဲရင်လင်းလာတယ်အဲ့မှာဘယ်မှာသွားပြီးတော့ပေါ်လဲဆိုတော့ဒီမှာ4003 web ပါသွားပြီ adjust menu ကိုသွားမယ်ဟော short သွား100 watt ဒါမျိုးလေးတွေပြီးရင် camera ဆိုရင်လည်း camera right click နဲ့adjust focal length ဆိုရင်camera zoom in zoom out လေးတွေလောက်တာလေးတွေကိုအလွယ်တကူလုပ်လို့ရတယ်ပေါ့နော်okay ဒါဆိုရင်ကျွန်တော်တို့ဒီ quick shortcut လေးကိုအကြောင်းပြောအောင်ပေါ့နော် quick shortcut ဆိုတာကကျွန်တော်တို့ကမိမိသုံးညင်တဲ့ဘောဥပမာ add ပေါ့နော်ဒီမှာဆိုရင် control J ဆိုရင် join သွားတာခဏလေး shift A monkey လေးထည့်လိုက်မယ် solid mode ပဲပြောင်းထားလိုက်ဒါကwire frame mode ပဲ solid mode ပဲပြောင်းထားလိုက် shift A spear လေးထည့်လိုက်နော်ဒါဆိုရင်ကျွန်တော်တို့ကဒီကောင်နဲ့ဒီကောင်ကို join မယ်ပေါ့ဒီကောင် join မယ်ဆိုရင် object control J join တာပေါ့နော် control J ဒါမျိုး join နေရဥပမာကျွန်တော်တို့ကcontrol Z ဒီကောင်လေးကိုကျွန်တော်တို့ကဒီ control J နဲ့မနှိပ်ချင်ဘူးဆိုရင် control Z ဒါဆိုရင်တစ်ခုစီဖြစ်သွားပြီပေါ့နော်ဒီကောင်လေးကို object မှာ join right click နဲ့ add quick favorite ပေါ့နော် add to quick favorite လေးထည့်လိုက်ဒါဆိုရင်သူကဒီကိုတောက်ကျူကိုနှိပ်လိုက်ရင် join ဆိုတာပေါ်တယ်ဒါမျိုးလေးပေါ့နော် keyboard ကနေကျူကိုနှိပ်လိုက်ရင် join ဆိုတာတခြားကျွန်တော်တို့ဒီမလုပ်ရသေးတယ်ဒါဆို control B တွေဒီမှာဆိုရင် clear keyframe ဆိုရင်မပါဘူးပေါ့နော်အဲ့လေးကို right click နဲ့ add quick favorite ဆိုရင်ကျူကိုနှိပ်လိုက်တာနဲ့ပေါ်လာမှာပေါ့နော် keyboard shortcut မရှိသေးတယ်ကျွန်တော်တို့အရာလေးတွေသုံးမယ်ဆိုရင်အဆင်ပြေတယ်ပေါ့နော်အဆင်ပြေတယ်အဲ့တော့ကျွန်တော်တို့ကနေနောက်ထပ်ပေါ့နော် add object add ပေါ့နော် match ကျူကို right click နှိပ်ပြီးတော့ add to quick favorite ဆိုလို့ရှိရင်ကျွန်တော်တို့ကျူလေးနှိပ်လိုက်တာ ਨੇ အစောနာ join လုပ်ထားတယ်အခုကျူလေးဟော G တခုတိုးလာ delete s နှိပ်လိုက်မယ် GZ G okay နောက်ထပ် add mode object ထဲကကျွန်တော်တို့ rich body လေးတွေက right click နဲ့ add favorite right click နဲ့ add favorite right click နဲ့ add favorite ဒီကောင် right ဒီကောင်ရှိပြီးသားဆို remove လို့ပြရမှာပေါ့နော်ဒါဆိုရင် favorite လေးလောက်တာဥပမာဒီကောင်ကိုကျူလေးနှိပ်လိုက်မယ် add passive ပေါ့နော်ပြီးရင်ဒီကောင်ကိုကျူလေးနှိပ်လိုက်မယ် add edit ပလေးကြည့်လိုက်ဟောဒီနားလေးပလေးကြည့်လိုက်မယ်ဟော now shape Dပလေးကြည့်လိုက်မယ်ဟောဒါကတော့အစမ်းပြတာပေါ့နော်
ဒါဆိုရင်ဒီ quick favorite လေးတွေကိုကျူလေးနေပြီးတော့ကျွန်တော်တို့ကျူပေါ့နော်ဟိုမှာကျွန်တော်တို့ control order Z ဆိုရင် camera view လေးအဲ့ camera view လေးကိုကျွန်တော်တို့ကcamera ကို lock လုပ်မယ်ဆိုလို့ရှင်ပေါ့နော် view တွေက camera to view လေးကို add favorite quick လုပ်လိုက်ဒါဆိုရင် camera ကိုတောက်ကျူကိုနှိပ်လိုက်တာနဲ့ lock to camera view ဟောဒါဆို camera view လေးကိုလုံးဝ lock လုပ်ထားပြန်ဖြုတ်ခြင်းကျူ lock to camera view ဒါမျိုးလေးတွေသုံးလို့ရတယ်ဆိုတာပြတာပေါ့နော် okay ပါဒါဆိုရင်ကျွန်တော်တို့ context menu နဲ့ context menu အကြောင်းလေးနဲ့ပေါ့နော် quick favorite လေးကိုနားလည်သွားပါပြီနောက်ခန်းမှာကျွန်တော်တို့ object တွေတစ်ခုနဲ့တစ်ခုဟိုမှာဘလောက်ပဲလှည့်မယ်ဘလောက်ပဲကွေးခြင်းနဲ့ပြီးရင်ဒီကောင်လှည့်ရင်ဒီကောင်လှည့်ပေါ့နော်အဲ့လိုမျိုးလေးတွေ object concentrate ပေါ့နော် object concentrate နဲ့အောက်တဲ့ object concentrate ဒီပေါက်လေးကိုပြပါမယ် okay ပါ